ဒီမှာဒါပြီးတော့သူကလည်းဘူးလို့အချင်းပေါ့ဘူးလို့ချင်းဆိုတာအမှန်တမ်းပြောရင်ဒါတွေဖြစ်နေတယ်ဆိုတော့တော့တိတ်မတိဘူး